အခုလောက်ကင်မှာလက်နဲ့ချလိုက်တဲ့ကိစ္စကအခြေမြစ်ကိုကျွန်တော်တေချာတီးဖို့လိုတယ်ပေါ့နော်တေးချက်အဲ့မှာအုပ်ချုပ်နေတဲ့လူတွေကတီးတဲ့သူတို့သဘောရဲ့သူတို့လောက်တာလားဒါမှမဟုတ်အပေါ်ကနေပဲလောက်ခိုင်းတာလားအဲ့အဲ့ဒါလေးတွေပေါ့နော်သူတို့သဘောရဲ့သူတို့လောက်တယ်ဆိုရင်သူတို့ရဲ့ရည်ရွယ်ချက်ကဘာလဲဒါဗဇက်ကနေပေါ်ပန်းနေတဲ့ပြောနေမှာမဟုတ်လက်တွေတော့ပို့ပေးနေရပဲတော်နေလူတွေကလိုင်းပေါ်နေတကောင်အားချောင်းနေဖြစ်မှာကြောက်လို့ဟမ်မှတ်တော်ထားအောင်မေအဲဟိုရောက်ခုတန်ဖို့တိုင်ပွဲဖြစ်တယ်မလားလိုင်းပေါ်တော့ပါတယ်မလားကစ်တင်မီဒီယာဟိုဘုံဘူးဟိုမူဒူးဒူးဘုံမူကြီးဟုတ်လားအဲ့ဒီဟာကျွန်တော်သွားခဲ့ပြီပေါ့ဟမ်သွားခဲ့ပြီပေါ့တနက်ကိုစီကင်ပြီးတော့နော်အမေရိကန်ကြီးကွေးမင်းပြပါဦးနဲ့အိမ်လာကြည့်လိုက်လေအဲ့ရထဲမှာရှိတယ်ပြလိုက်မယ်အမေရိကန်ကြီးကွေးမင်းပြလိုက်မယ်လို့နော်အကြိုက်ပြီးတော့မပြန်နိုင်မဲနေသွားမှကြောက်လို့နော်စောက်ပေါ်ရီအကျိုးကြောင်နေနဲ့အမေရိကန်ဤကွေးမင်းပြပါအောင်နဲ့မင်းပြလားမင်းဤကွေးမင်းတော့စောက်တန်ဖို့ရှိလို့လားဟမ်ဤကွေးမင်းအကြီးပြမယ်ပေါင်ပတ်ထားတာပေါင်မှကြီးတာရတယ်တခါလေးကြရင်အပြင်ထွက်လို့ရှိရင်လာကြည့်လိုက်အဲ့ရတယ်မှာလုံးမတရောင်းစားတော့ပါအဲ့ရမတူမတိုင်အမေရိကန်ဤကွေးမင်းကြည့်ခြင်းကာကြအဲ့ဒါကိုရိုင်းအောင်လာလို့ကိုကရိုင်းနေဖြစ်အောင်ပဲဟုတ်တယ်အမေရိကန်ဤကွေးမင်းအဲ့ရထဲမှာငါပေါင်ကြည်တန်ထိမှတော့လို့ငါပတ်ပြီးတော့ကာထားတာမင်းလာခဲ့ပြမယ်ဘုံမှာတောင်းစားတိုင်းပြည်လည်းမချစ်ဘူးအမျိုးလည်းမချစ်ဘူးတိုင်းပြည်ဖျက်လို့ဖျက်စီးလို့တမတော်ဟိုလိုပြောပြောဒီလိုပြောဘေးကနေကန့်လန့်တိုက်ဘေးဆောင်သွားခွေးတောင်းစားလကားဖြစ်တယ်ဘာဖြစ်ဘူးပြန်ပြင်လို့ရတယ်လကားဖြစ်တယ်ဘာဖြစ်တော့ဒုဒဝင်ရေးသုံးပါဘာမှဖြစ်เสียစောက်ချောင်းရှိနော်ဒုဒဝင်ရေးသုံးပါဦးမေအောင်လိုက်ပိုင်တာမဟုတ်ဘူးနော်ဦးမေအောင်လိုက်ပိုင်တာမဟုတ်ဘူးစစ်သားတွေပိုင်တာမဟုတ်ဘူးဒုဒဝင်ရေးသုံးပါလို့မင်းမင်းလို့စောပစက်ကပြောရင်ဒုဒဝင်သုံးပွားမြန်မာတိုင်းနိုင်ငံလုံးကပြည်သူလူထုတွေအကုန်ပိုင်တာဦးမေကိုလို့တွေချီးစကားတွေလာလာပြောတာဂျမားရေးကူဆိုင်တဲ့ဂျမားရေတော့ကောင်းပါတယ်ဒီတန်ကျက်ဥရဲ့ပြားရည်ဟိုကျက်ဥရဲ့ပြားရည်ဖြီးချမ်းကတော်သေးရဲ့တမ်းမြာသေးရဲ့နောက်တော့ဟိုဟာလစ်ပူရဲ့ဖြော်ဖြော်ပြီးတော့နေတိုင်းတောက်တာပဲအားရရလဲရှန်ထွက်ပြန်တက်နေဘယ်ဘယ်နားမှာသွားပြီးတော့လွှတ်ပြရမှာမသိအဲအဲတောက်ထားတာအဲ့ဒါစစ်တိုက်ရမယ်ဟေ့ဆိုရင်အစင်းသင်းဖြစ်အောင်လို့ဒါဒီနိုင်ငံသားဖုန်းနဲ့ခေါ်လာပြန်ပြီဘယ်သူလဲမသိဘူးဟယ်လိုဟုတ်ကဲ့ကျွန်တော်ဇော်ဖုန်းနေပါခင်ဗျာဟာကိုဇော်ဖုန်းနေဖုန်းလားဟုတ်တယ်ကိုဇော်ဖုန်းနေဖုန်းပါဟာလို့ပို့တင်လာအညစ်တိတော့ပါဘိုးခြေတန်းနဲ့ခြေတန်းထွက်မယ်ဆိုလို့ရှင်ကျွန်တော်ကအမြဲတမ်းအသိရှိပါတယ်လို့ပြောပြရโอ้จ oh, ีกาเล่ตะซงละเวปุไลองลีเบนไนงานนี่ซะเนี่ยมาเลเซียล่ะสุริยาล่ะโอ้จีกาเล่ตะซงละแท้ไปไล่ทํามาเปียเจ้าโอเคโอเคโอ้โอ้อ่ะอินเดียเราแท้ไปได้มั้ยเนาะจีกาเวไม่รู้เราอ่ะแท้ไปหลุไล่เราตั้วออกมาไอ้ลอกไกลเปลี่ยนใต้ได้เฉยเราไล่ออกมาดีตะละด้วยมั้ยฮัลโหลโอเคโอเคโอ้เราโหอ่ะเวรู้ยังอ่ะก็เวรู้ยังเนาะโอ้ดีพ่อน่ะไปกันซะมั้ยเนาะဟုတ်ဝယ်လို့မရလေတခုခုကူညီပေါ့ဗျာကျွန်တော်ခြေခြေရန်ကျွန်တော်ထွက်တော့မှာမကြတော့ချပါရတော့ဟုတ်ကဲ့ဟုတ်ကဲ့အမကိုပေါင်းလိုက်ကိုကျွန်တော်အခုပဲကြည့်နေတာကားနေဟုတ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟိုရစီရထွက်မယ်ဆိုကျွန်တော်တို့အများအားသိမယ်နော်ဟုတ်အစားစားရအဆင်ပြေပါစေယူရီးယားမှာကျွန်တော်ဆူတောင်းပေးပါတယ်ကိုယ်နိုင်ငံသူနိုင်ငံသားကိုယ်နိုင်ငံကိုမမေ့နဲ့တော့ကြားလာကိုယ်နိုင်ငံကိုယ်တိုင်ပြည်ကိုယ်လူမျိုးရဲ့ဒလိဒုံလန်းစင်လာပြီးဘာမှမမေ့နဲ့ကိုယ်နိုင်ငံကိုလည်းသူများကြူးကြော်တာလုံးဝမခံဘူးအဲ့လိုမျိုးစိတ်တွေမထားနဲ့ကိုယ်သားလုံးများအဲ့လိုများအလုတ်ကန်အောင်မလုပ်ချင်တော့ဘူးဒါနဲ့ပြီးဟုတ်ဒီလိုမျိုးတွေဒီလိုမျိုးတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ကသူ့ရဲ့သားတွေကနေပြီးတော့တက်ဆက်နာတယ်ဟုတ်အဲ့ဒါကြောင့်မို့လို့ငါပြောပြတာတကယ်လို့ကိုတို့ကသူ့ဘက်အနေနဲ့အခြေကိုခြေတန်းဆောင်မယ်ဆိုလို့ရှင်ခေါ်လိုက်ပါအဲဒါကျွန်တော်တို့အစ်မပါအာကျွန်တော်ကဒီတလအတွင်းကိုကျွန်တော်လောက်ကိုင်းပြန်ရအောင်တိုက်မယ်ဆိုတိုက်ပါလို့ကျွန်တော်ကိုယ်တိုင်လိုက်ပါကျွန်တော်မခေါ်လဲတယောက်တည်းကိုဒီတန်းကိုသွားပါ
အတနဲ့မပါလေလိုက်မှာပဲလူကြီးပဲလိုက်ပြီးထမင်းချက်ရင်ချက်ရပါလိမ့်ချမှာကျွန်တော်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ကိုကြီးလေးရဲ့ရိုးရဲမှာနေကြမှာတခြားနေရာမှာဆိုဆက်ဆက်ကယူဆိုင်ပါနော်ကိုကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအဆင်ပြေတာပဲမြင်နေပါတယ်ဗျာချားကျင်ပါတယ်နော်အနီးစိမ့်မဟုတ်ဘူးအနီးစိမ့်ဒီချိန်မှာအနီးစိမ့်မရှိတော့ဘူးတိုင်းပြည်ခြေတဲ့စိတ်ကိုနိုင်ငံခြေတဲ့စိတ်ကိုလူမျိုးခြေတဲ့စိတ်သူများကကျူးကျော်လာပြီဒါကိုဒီငပိန်းနေတိဖို့လိုတာသူတို့ကပျော်နေတာဟိုဟာကိုကန်တိန်နဲ့သူတို့ကပျော်နေမြန်မာနိုင်ငံအလံဖြုတ်ချတယ်သူတို့ပျော်နေအဲ့လိုပျော်လို့ရမယ့်အချိန်မဟုတ်ဘူးဝိုင်းချရမယ့်အချိန်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုဒါပဲနော်ဟုတ်ဟုတ်လူဒီရကြီးကဝယ်ခန်းနဲ့ကြီးကနဲ့တွားမယ်ဟုတ်ကဲ့ပါဘာပဲပြောပါကျွန်တော်လဲခန်းစားရတာတွေများပါတယ်ကျွန်တော်မှလည်းသိရမှာတခြားတွေကလူမသိတဲ့အရာတွေလည်းရှိတာပေါ့ဗျာနော်အဲ့လိုလည်းပြောရမနေချင်ပါဘူးဘာလို့လဲဆိုတော့သေးဖွဲလေးတွေပါအဲ့တော့တိုင်းပြည်ကိုချစ်တဲ့စိတ်ကတော့ဟိုဒီမင်းခန့်ပိုင်ဘဘူးမလဲမသိလာလာချိတ်နေငါဆင်းတော့မယ်ချိတ်နေတော့နော်ချိတ်မနေချိတ်ဟိုပြောမက်ဆေ့ချာမှာလာပြောအောင်ဒီကမီးဖုတ်ပေးမယ်တဲ့ငါကစုံဦးကမီးဖုတ်လဲမကြက်ဘူးဟာမီးဖုတ်မင်းနဲ့အစိမ့်နာဖားလိုက်တော့ကိုကြီးဒီမိုးရီတက်မှန်နေဘာရေးနေဘူးမနေရမယ်ဘောတို့ယူရီးယားမှာဆိုတော့မခံစားနိုင်တော့အနီဒီအစိမ့်တွေမဟုတ်တော့ဘူးလေအဲ့လိုများများတိပါလို့ကျွန်တော်ပြောချင်တာအနီဒီအစိမ့်တွေမဟုတ်တော့ဘူးလို့နီဒီအစိမ့်တွေမဟုတ်ဘူးကိုယ့်ပမာလူမျိုးတွေထားတော့ကဲပြစ်ပြီးသားတွေထားလိုက်တော့နော်ဘာမှပြောနေတော့တယောက်နဲ့တယောက်နားလေလိုက်တော့ခွန်းလို့လိုက်တော့နော်နော်နားလေလိုက်တော့ခွန်းလို့လိုက်တော့ကြီးဟောကျွန်တော်လည်းမအားကိုမိုင်ကိုဘုံအမြဲကြီးနေပြီးပါဆိုတော့ဟုတ်တယ်မဟုတ်ဘူးတော့ရင်းတို့ပူပူလေးတဲ့ဒီနေ့ကမှနှစ်သိန်းကျွေးတဲ့တာဒီမှာမိုးဘရိုဟင်းတို့ဆိုပြီးတော့မှလုံနေကြတာဘဲသားတွေချက်စားနေကြတာမနေ့ကလှူတာပါပေးလိုက်တာပါဒီနေ့ချက်စားကြတယ်ဟိုအနီဒီစိမ့်နေလုံမနေနဲ့ကျွန်တော်ကနေတယ်ဆိုလဲရတယ်လားညီလေးလားနေတယ်ကိုကြီးကတက်မတော်ချစ်တယ်အာကျွန်တော်တို့တက်မတော်တစ်ချိန်တော့ဒီလိုဖြစ်ခဲ့တယ်ကိုကြီးအခုတော့မဖြစ်တော့ဘူးဗျာကျွန်တော်တို့နိုင်ငံအလံကျွန်တော်တို့လူမျိုးတွေဒီလိုပြောတယ်ဒါမျိုးစီးအောင်ရမှာနော်အခုဘီတို့ကြောင်းနေမင်းတို့စကိုင်းနေမကွေးတွေမင်းတို့ကုံသွားပြီမင်းတို့လက်နဲ့ကင်ထားတဲ့ကောင်တွေတော့စကြေးကောက်ပါညာတော့မင်းတို့ဘယ်လိုနားလဲမှာတော့ဒါမင်းတို့ကတော့ဟိုရရနေမင်းတို့ကတကယ်အာနာရှင်နေနော်တကယ်ဟိုအာနာရှင်နေနော်အဲ့တနက်တွေမင်းစစ်တပ်နဲ့ပေါင်းပြီးတော့မင်းတို့ဝိုင်းတိုင်ရမှာငါတို့တွေညီညွတ်ရင်ငါတို့နိုင်ငံမင်းဘယ်ကောင်းမှအခုငါတို့တွေမညီညွတ်လို့လက်တဆုပ်စာအေလိုဆောက်တရုတ်ကငါတို့လူပါဝါတာနော်ငါတို့နိုင်ငံမှာမင်းတို့ချစ်တဲ့ဒေါ်စုကိုနော်အာနာသိန်းနဲ့ထိန်းနဲ့ပြောပြီးမင်းတို့ကတမျိုးနော်ဒီဘက်ကလည်းတိုင်းပြည်မဆုံးရှုံးဖို့အမှန်တရားဖြစ်နေတဲ့ဒီလွတ်တော်ကြီးကိုပေါ်ပေါက်လာဖို့လှုပ်တာတမျိုးနော်မင်းတို့အားအနေထားတော့လိုက်တာကဒီဘက်ကတစ်ဘက်ကမြန်မာပြည်ကိုဘယ်အချိန်မှလုံးဝမလဲဆိုတော့စောင့်ကြည့်နေတဲ့လက်နက်ကိုင်တောင်းချမ်းသူကအခုတော့ရသွားပြီလောလောဆယ်ရသွားပြီလေသူတို့အဲ့တော့ငါတို့မင်းတို့မကြည့်ချစ်လို့မင်းတို့ PDF တွေထဲမှာမင်းတို့ဘယ်ကောင်းလို့ဘယ်စီတီလောက်ချင်တော့ငါတို့ပြေးမယ်လားပြေးမယ်မင်းတို့ပါဘထုတ်လို့ချင်တာလားဘယ်ကောင်းတော့လဲပြေးမယ်မင်းတို့လာလို့အကုန်ဝိုင်းတိုက်ရမှာရင်เนี่ยเจ้าโหเลยโกพงไลกูอเมจีเนี่ยอ่ะอมลีมนินเฉยเยตนจินกวนเฉยอีบาลาราหน้ากูไลบานุยทวยบาบ้ามาไม่ผิดบากูปิยงล้วนอ่ะปิยงล้วนมาเอ้สိတ်นี่แหละだใบมาตนจินกวนเนี่ยอย่างนุยตัวเตียมาลาแกไลมนินเฉยดีเนาะปิยงล้วนบ้ามาไม่ผิดผิดเสียเจ้าแล้วไม่อยู่ปิยงล้วนผิดขะเหมียวตนจ้อโบပြီးတော့ชิดไตပြလိုက်เนาะเดลีมีปွားอ่ะနေပြီးတော့มาခင်ဗျာไอ้โหอ่ะเยเตียวกုံးนี่โมโจပြည့်ลั่นอ่ะนี่มนินเฉยดีဆိုတော့အမအရကျွန်တော်ဘုံပို့ပြီးတော့ကျွန်တော်တိုင်မယ်နော်အာကျွန်တော်တို့ကG3 တွေပါအာယုံနောက်လို့အခုက MA3 ဘိုးကဟာတရဲမှာ ACC ပဲជីပေါက်ဒီမှာជីအတောင့်200 300လောက်ကိုချိတ်ပြီးတော့မှတွယ်လို့ရတယ်ပြင်းလွင်နဲ့စိတ်မပူနဲ့ကျွန်တော်ရှိတယ်နင်းချဲကြီးဆိုတဲ့ညီမလေးကိုအခုဘုံပို့ပြီးတော့မှစစ်တိုက်လို့ရတယ်အဲ့တော့ယုံလိုက်မယုံဘူးဆိုရင်အပြင်မှာဟိုဟာရာဇယ်နေနဲ့အရင်တွေ့ကြည့်လိုက်ကိုကြီးကိုဘုံတွေ့ကြည့်လိုက်ဟာကိုကြီးကိုအာဘလောက်ရှိလဲဆိုတာတိသွားလိမ့်မယ်ဒါပဲဒီကခိုင်းရတဲ့ပြောစရာလေးတွေပေါ့ဩ
ကိုကြီးမာလေးတွေပဲကိုကြီးမာလေးတွေကိုကိုကျော်ပေါ်မှာဒီကိုဘူးအားရှိတာပေါ့အိမ်မမလာဘူးမိမအောင်မှာစိတ်တွေညစ်နေနင့်ငါကွဲမာတယ်နင်းနဲ့ရှောက်လို့နေရတယ်ရှောက်လို့နေရသူတို့ကဘာတိမာလေးဗျာသူတို့ကကျွန်တော်နဲ့ဆယ်နှစ်တောင်ကွာတာကိုနိုင်ငံကြောင်းတိုင်းပြည်ကြောင်းဘာမှမသိဘူးပတ်စံရှာဖို့ပဲတည်ရယူသူတို့ကဒီစည်ရည်တွေစိတ်မှမဝင်သားအဲ့တော့ကျွန်တော်အခုကွဲမယ်တဲ့ ကိုယ်မဲ့ဆိုကိုနင်းချယ်ရှိရည်ဒါပဲနင်းချယ်ဒီလုံးဝမကြောက်သူ့ဒီကိုယ်မဲ့အနောက်ကိုလိုမျိုးဂျားထဲမှာကိုလိုမျိုးတိုင်ညှက်ပြီးတော့မှာချောပိုးပြီးတော့တိုက်မှာအဲ့ဒါအောင်လို့မဲမိမတယောက်ကိုချောပိုးပြီးတော့မှာတိုက်တာလို့မင်းတို့တော့ကတော့တနာရတယ်လို့ပြောပလိုက်အဲ့ဒါပါရမီဖြည့်ပဲလိုနေတာနင်းချယ်ဒီနဲ့နာမည်တွေ့လို့လူတော့မတွေ့ဘူးလူကတော့ကြာနေကျူကျူသိန်းလောက်ဆိုရင်တော့ကျွန်တော်တိ
ကျူကျူတင်းလို့ဆိုရင်တော့ဂျောဘိုးဘိုးမပြောနဲ့ကိုကသူပြန်ခွာစီပြီးဘွားနေပြစ်มาရမှာတုတ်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 ဟုတ်တယ်လေဟောဤဂျောဘိုးတော့တော့အนูရွာလေးတွေဟိုရင်းငွေမီးရက်ကလေးတွေဆိုရင်တော့ကိုကဒီလိုခါမှာပွေ့ချီပြီးတော့တနက်ကဒီမှာကင်ပြီးတော့တုတ်တုတ်တုတ်ပြစ်လို့ရသေးရလေနော်အဲ့လိုမဟုတ်ဘဲနဲ့ဟိုဘကျူကျူတင်းတို့ဟိုဟာပါလေဟိုဟာတို့လို့ပါလေမမဆောင်းလို့လို့နိုင်လားမသိဘူးမနိုင်လားမသိဘူးသူ့ကိုချခဲ့ရမှာလားမသိတနက်ကိုချတနက်တော့ချခဲ့မိတယ်ချင်းနေချယ်ကြီးကိုချခဲ့မိတယ်ဖြစ်နေမှာလေအဲ့လိုမျိုးတွေသိရမလားအဲ့လိုတွေဖြစ်သွားမှာလေအသိရမလားမမဆောင်လို့ဖြစ်သွားမှာကျူကျူသေးတို့ဟိုခွမ်းမူဘာလို့ဟိုခွမ်းမူအောင်ဖြစ်တယ်ဟိုတယောက်ရှိပါသေးတယ်ဝါတဲ့မိမကြီးနော်အားကြောင့်တော့နေအဲ့ဒီကြမှာနင်းချယ်ကြီးလိုလိုချယ်ဒီနင်းလိုလိုချယ်ဒီသင်းလိုလိုအဲ့လိုဖြစ်နေမှာလေနော်ယူသူတော့ကြည့်ရင်တော့တိုင်ပတ်တာပေါ့ဟေးအယောဟိုကိုဟာပါလေပုံရိပ်ပုံရောင်လေးလာပြအောင်မက်ဆေ့ချာမှာကိုကခြီးပြီးတော့စစ်တိုက်ရမှာလေဂုံးဖို့ပြီးစစ်တိုက်ရမှာဆိုတော့တည်ရမလားအဲ့အရာတွေလူကျင်တာပေါ့ကိုကကြည်စံတရောင်းနှစ်တောင်းလောက်ထွက်တိုင်း तू ကဂုံးပုံရင်းနဲ့ဒီအာဝါလေးပဲဖြစ်ဖြစ်နားကနားလေးပဲဖြစ်ဖြစ်ပေးနေကိုကအားရှိတယ်လေတည်ရမလားကျူကျူသင်းလောက်ဆိုတော့တိုင်ပတ်မှာပေါ့နော်ဘယ်လိုလုပ်ရမှာမမဆောင်လို့ဖြစ်သွားမှာပေါ့တနက်ကန်ရမလို့လို့နှင်းချယ်ကြီးကိုချမလို့လို့အနှင်းချယ်ကြီးကိုမချခဲ့ပါဘူးတနက်ကိုကန်ခဲ့ပါတယ်ဖြစ်ကုန်ပါလိမ့်နော်အေးပွင့်ပွင့်ပွင့်ဟုတ်တယ်ဒါဒူတွေကတိတယ်ဗျနောင်နောင်မို့လားကျွန်တော်ပေါင်းချင်100နဲ့120ကြားပဲလက်ခံလာအဲ့တော့ကတော့ပို့ပြီးတော့တောင်တန်းပြတ်တဲ့စကန်းမှာနှင်းချယ်ကြီးကိုလွှဲမိဆိုပြီးအဲ့လိုသွားရမှာတိရမလားဂျောကိုကြီးကိုလွဲမိမဟုတ်ဘူးခါကြရတယ်ရိတ်ကအပြည့်ဆုံးပေါ့ဗျာကျွန်တော်ပြောနေတာရေမီးစုံလေဒီခုံအဲ့လိုမျိုးဖြစ်ရမှာအေးဗျာခါကြောက်လဲပြောပါလေဗျာဒီလိုပဲပေါ့နော်ပြောပြောရှင်ရှင်လေးနဲ့ကိုကြီးကိုမောင်နှမတွေပြောရနော်ညကြရင်ကိုကြီးကိုကိုစစ်သားကြီးကိုကိုစစ်သားကြီးကိုစောဘုန်းကြီးကစစ်တိုက်တော့နင်းချယ်ကြီးကအကျော်ရှော့ပေးမယ်အဲအဲ့လိုမျိုးချယ်ရီနဲ့ကကြောလျှော့ပေးမယ်ကိုကြီးကိုစောဘုန်းကြီးညောင်းတာနေကြိုက်တာနေပြေးသွားရမယ်အဲ့လိုမျိုးဖြစ်ရမှာလေနော်ကိုကြီးကိုစောဘုန်းကြီးညောင်းလာအေးညောင်းနေဘယ်နည်းအားညောင်းတာတော့ဟိုနာအဲအဲ့လိုမျိုးဘယ်နည်းအားညောင်းတာဟိုနာပါဆိုညီးရလဲအဲ့လိုပြောရမှာလေနော်အဲ့လိုမျိုးလေဟိုနာဟိုနာညောင်းတာအေးလာအော်စစ်တော်တိုင်းမှာကိုလိုကလန်ဖြစ်အောင်တော့မလုံနဲ့တခါတည်းညောင်းညာပြအောင်နှိပ်ပေးအဲအဲ့လိုလုံးအောင်ပါအဲဝေးချမဲ့သူတွေပေါ်လာပြီစော်ဘုံရတယ်ကြောပူပူအတင့်ပဲနော်အရေးရောင်လေးတော့လာပြဩနင်းပေးစရာမလိုဘူးအကျော်ချင်းပြအောင်နင်းရမှာမဟုတ်ဘူးဘဲနဲ့နင်းရမှာတော့နှိပ်ရမှာနှိပ်ရမှာစင်ရတာတွေကမိုးဘက်ထုတ်ပူပူလေးနဲ့ပါတွေ့သွားမယ်အမတကယ်လားဘာမှဘာလို့တိုင်ပတ်ရမှာလဲဩမှတ်တော်တော့အောင်မယ်တိုင်မပတ်ဘူးနော်ကျွန်တော်တို့ကကျွန်တော်တို့အသက်အရွယ်ကအခု44ဆိုကျွန်တော်ပြောပြမယ်အခုမှဘဝစတာအသက်40လောက်မှကျွန်တော်တို့ကဒီဘဝရဲ့ဖြစ်စဉ်အားလုံးကိုကျွန်တော်တို့ဖျက်ဆီးခဲ့ပြီးပြီဘယ်ရောက်ဘယ်လိုလုပ်ကောင်းနေဘယ်ရောက်ဘယ်လိုဆင်ခြင်ရင်ကိုယ့်ရဲ့ဘေးအန္တရာယ်ကင်းရှင်းမယ်
ဘယ်ရအောင်ဘလို့ပြီးတော့ဟိုပြုစုပြိုးထောင်ပေးရင်လူငယ်တွေပြီးမယ်ကိုတွေဖြတ်တန်းလာပြီးပြီအဲ့အားတွေအကုန်လုံးကြုံလာပြီးပြီလေအကုန်လုံးအရန်နဲ့အရန်နဲ့အရန်ကြီးကိုတိပြီးပြီအာကောင်းမလေးတယောက်ဘလို့ပြောအောင်ထားရမလဲကောင်းမလေးရဲ့စိတ်ညစ်မှုတွေကိုဘလို့ဖြေလျှော့ပေးရမလဲအာအဲ့လိုမျိုးအရန်ကိုကျွမ်းတာအာခုမှစဟုတ်တယ်မလားသူပါအဲ့လိုချင်နေလေကိုကလိုက်တိနေရမယ်အဲအဲ့လိုမျိုးသိရမလားနော်တရင်ကောင်းပြောပါလေတရင်ကောင်းပြောပြီးတရင်ကောင်းကအေးဆေးပဲလို့အစားအနေအဆုံးထိနော်ချမယ်လို့ပြောပြီးပြီလို့နော်အစားအနေအဆုံးထိပြန်သိမ့်မယ်အချိန်ရရားပြန်တော့လားနှစ်လလောက်တော့ကြာမယ်ထင်တယ်ကျွန်တော်ဒါလူကြီးတွေသူတို့ဘာသူတို့ပြင်ဆင်ပါလိမ့်မယ်ပေါ့နော်ဟမ်အဲ့တော့အသက်40ကျော်အားလုံးစုံပြီးသွားပြီနော်အသက်40ကျော်မှမိမမอยู่ဘူးရင်အဲ့လူကငပြောပင်တာဖတ်လိုက်တော့ကျွန်တော်လည်းမသိဘူးနော်ကောင်းမလေးတွေမိန်းမတွေရဲ့အကြောင်းကိုအဖွားကြီးတွေကဗာကြိုက်တယ်သိတယ်သိရမလားအဲ20နဲ့30ကြားလေးတွေကဗာကြိုက်တယ်ကျွန်တော်တို့သိတယ်အဲ10နှစ်ကျော်ရောက်တော့ထားလိုက်တော့အန်ဆန်ပေါ့10နှစ်နဲ့20ကြားတော့ကျွန်တော်တို့ပြောမပြောဘူးလေကိုသားသမီးချင်းကိုချင်းဆိုင်ရမယ်လေကိုညီမလေးတွေအဲ20ကျော်တော့တာဝန်မယူဘူးအားရှင်းရှင်းလေးပဲ20ကျော်တာဝန်မယူ20ကျော်ရင်တော့ဟိုအားလုံးကအသေးသားခန္ဓာကိုယ်တွေနဲ့ပဲလေနော်ခယူဆိုင်တဲ့ဘေးနားမှာခယူလာဆိုင်ပြီးဘဲနဲ့ပြင်းဦးလင်လိုင်မင်းသားကြီးခယူဆိုင်တဲ့ကိုကိုတိုင်းဘေးနားမှာလာပြီးတော့ခယူဆိုင်ပြီးမှရမှာပေါ့အဲ့တော့ကိုကြီးပူအားရှိတာပေါ့နင်းချယ်ကြီးရဲ့ချယ်ဒီနင်းရဲ့နော်အဲ့ရာကြီးအားလုံးကကျွမ်းကျင်ပြီးသားနော်ဟုတ်တယ်ဆောက်ပိနေရဘာမှမသိဘူးအကုန်ပျော်နေရပျော်ပလိစီသူတို့ဘွားကြီးသူတို့ဘာသူသွားပလိစီတော့နော်ဒါမဲ့သူတို့ဒီချိန်မှာတည်တင်ပါလေကျွန်တော်တို့လိုက်နေနားထောင်ရင်ကောင်းကောင်းစိတ်ရှိလက်ရှိနားထောင်သူတို့တည်ပါလေနော်နော်။အော်မကင်နီလာမီဟိုဒီ20ဘလက်တော်တော်ကြီး20ဘလက်ပဲတို့18ဘလက်မရဘူး။18ကတို့ကဝင်းကြီးမလို့ဘူး။ဟောလဲဆိုတော့နှမသားချင်းသားသမီးချင်းကိုချင်းစားမယ်။20ကျော်ဝရင်တော့ဒါအာတော့ဒီကနေပြီးတော့နေဖုံးဆက်နေပြီ။ရေးကြီးရဲ့နေမှာအဲစိတ်ဆိုးမယ်ဆဲခံအောင်မယ်အကောင်က။အဲ့တော့ဒါပဲနော်။ဘာမှမပြောမနေနဲ့တဲ့ရှေ့နေစကားရိုက်အော်ဒီနေ့အခုစကားလာရိုက်နေပါတယ်ပြင်ဦးလယ်မှာဒိုက်တာပါလေဟိုလားတင်အောင်ဆိုးလာပါလေမသိပါဘူးပန်းမျိုးတော့ဝမူးလာပါလားသူလည်းမသိဟိုနေ့ကတွေ့တယ်အသားဖြူဖြူနဲ့နော်အသားဖြူဖြူရက်ပူပူနဲ့အဲမာအီဆိုးနဲ့လည်းတွေ့တယ်မာအီဆိုးကအဲ့နေ့ကလိန်မော်ရောင်လိုလိုဘာလိုလိုဘလိုရောင်ကြီးလည်းမသိဘူးဝမ်းဆန်းနဲ့ကိုရဲအောင်တွေ့တယ်ကျွန်တော်ကားဝါနေထိုင်ရှိုးနေတာသူတို့အဲကျွန်တော်ကသူတို့စကားရိုက်နေတာအခုအမဆက်တွေ့ရပါဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အမငါပါလေးညာရင်းနဲ့လူလောကတခါကြရင်ခက်တယ်ကျွန်တော်လာစင်းလိုက်တော့ကျွန်တော်တွေ့ဝိုင်းတော့ခေါ်ရိုက်ရိုက်မှာပေါ့ကျွန်တော်ကားဝါမစင်းဘူးအဲ့တော့မိုင်းဆိုးရောဟန်ဒရိုင်းကဟန်ဒရိုင်းကျွန်တော်တို့အာရာဖက်လိုဟန်ဒရိုင်းကိုရီးယားကနှစ်စီးနဲ့ဝင်ချလာတာအဲ့ခမ်းမနော်ဒီပြုံးလို့ခမ်းမပါတဲနေတာစစ်ကားရိုက်နေတာနော်ဟုတ်တယ်မသားလေးကျွန်တော်ကြတော့မခေါ်ကြဘူးကိုဘကိုရိုက်မယ်ဗျာနော်ဟုတ်တယ်ဗျာလိုင်းပေါ်မှာတော့နာမည်ကြီးနေတာဇော်ဘုံရေဗျာတခန်းတလီခေါ်ရရင်ဟောဘလောက်ကောင်းမလဲကျွန်တော်တရုတ်ဆောင်တက်ပါတယ်သူဘယ်နေရာတရုတ်ဆောင်ခိုင်းမလဲလာစမ်းတော့ဆောင်ပေးလို့ရတယ်ဘာမှမဖြစ်ဘူးဘာမှအပန်းမကြီးဘူးကျွန်တော်ဟိုဖြစ်တာမဟုတ်ဘူးဘယ်ဆောင်တဲ့အခုငိုပြငိုလို့ရတယ်ကျွန်တော်ဘာမှအိုင်းရတယ်မအေးဆုံးနဲ့ကိုရဲအောင်နဲ့အမှတွေ့တယ်ခန်းစီသူတို့ရောပဲရောက်နေတာဒီမှာနောက်တော့ဆောင်းယုံဆန်ဆောင်းယုံဆန်ဟောပါတယ်ဆောင်းယုံဆန်လာပါလေသူ့နာမည်ကအဲ့ကလေးမနာမည်ကလာရိုက်နေတာအခုစစ်ကားဒီတက်မလို့နေအတွက်28ရက်နေ့အတွက်ခမကျွတ်မနေကြတော့မဖက်ဘူးလေနင်းချယ်ဒီကိုပဲဖက်နေတယ်တဲ့။ဩနင်းချယ်ဒီကကိုယ့်ရဲ့တောင်တနေရာပေါ့နော်တိုက်ပွဲမှာပိုင်းပါဝင်လာမှလေကိုအေးမြတ်ကလာတယ်။ငါဇွတ်ပဲ။ဘုရား။တို့တော့ तू ကပြင်ဦးလင်ဆိုတော့ကိုနဲ့နီးစက်တယ်လေနေသား။ကိုတို့အားဖြစ်မဲ့လူဆိုတော့ခမကလည်းအားဖြစ်မဲ့စားတာပဲစားရမှာပေါ့ဗျာ။ချက်အလွန်အကျန်းနဲ့ရတယ်။အဲ့ဒီကမအေးဆိုးရလေပြောတောင်ကောင်းတာရက်ဆွဲတယ်ဒါပေမဲ့မအေးဆိုးရဒီနားမှာဘာရည်လဲမသိဘူး။ဟိုဝတ်ချန်နေတာမဲနေတာဘာရည်မသိဘူးတွေ့တာပဲ။ဟုတ်ဟိုကိုရဲအောင်အုတ်ထုတ်ဆောင်တာမြတ်မကိုရဲအောင်ကျွန်တော်အရက်လောက်ရှိရကျွန်တော်တက်ထွားဟိုဗလာတောင်းနေအိုက်ပေးရတယ်။တွေ့တယ်ဒရိုက်တာအပေါက်ဆိုးတယ်ဗျအဲ့တင်အောင်ဆိုးလာပါလေ။ဘုံမူဘုံမူလားဘုံမူတင်အောင်ဆိုးလာဘာလဲမသိအောင်။သူကပေါ့ဆိုးတယ်ဟိုလူအော်လိုက်ဒီလူအော်လိုက်ကျွန်တော်တွေ့ကျွန်တော် live မှာပြောတယ်ကျွန်တော်တွေ့ခဲ့တာသူတပည့်ကကျွန်တော်ဟိုကားကိုတက်ရွှေ့တယ်ကျွန်တော်နောက်မှာထိုင်နေမသိဘူးကားတက်ရွှေ့ခိုင်းနေကျွန်တော်အသာလေးထိုင်နေ
ရှင်းမှာကားတော့အတိုင်းထားရဲ့လို့ပြောလိုက်ပါဆိုအော်လေအနောက်မှာထိုင်နေကျွန်တော်ကဘာလို့လို့အားပေးမယ်ဟုတ်တယ်ဗျာကိုဘကိုစောက်စောက်စောက်လို့ရှုပ်တယ်ကိုဘကိုဒရိုက်တာလုပ်ပြီးကိုဘကိုစစ်ကားတကားရိုက်အောင်မယ်ဒီလိုက်ထဲမှာရှိတယ်ပေါ့နော်ညီကောင်မောင်နှမအိုင်နဲ့အကုန်လုံးနဲ့အာကိုကြီးကိုလုံးလုံးတက်လာကျွန်တော်မသိလိုက်ကိုကြီးကိုလုံးလုံးတော့တင်ရမယ်လေကိုကြီးတို့ဓာတ်တွေဥသာပေးရမယ်ကိုနိုင်ငံလူမျိုးတွေအတွက်အကိုကတင်လို့မရဘူးကြာအဲကိုဟိုကောင်းကြီးကမင်္ဂလာပါကိုဘုန်းကြီးဟုတ်မင်္ဂလာပါကိုဘုန်းကလည်းကိုဘုန်းလည်းလိုင်းပေါ်မှာအွန်လိုင်းနေကျတော့ကျွန်တော်တို့ကမတက်ရဲဘူးဖြစ်နေတယ်ကိုဘုန်းအတန်လေးပြောတဲ့အချိန်ကျမှတက်လာတာအဲချိန်နေကပြောချင်တာလေးတွေပါနော်ပြောချင်တာလေးတွေကအခုလောက်ကင်မှာလက်နဲ့ချလိုက်တဲ့ကိစ္စကအချိန်မြင့်ကိုကျွန်တော်တို့တေချာတီးဖို့လိုတယ်ပေါ့နော်တေးချက်အဲ့မှာအုတ်ချုပ်နေတဲ့လူတွေကတီးတဲ့သူတို့သဘောရဲ့သူတို့လောက်တာလားဒါမို့အပေါ်ကနေပဲလုတ်ခိုင်းတာလားအဲအဲ့ဒါလေးတွေပေါ့နော်သူတို့သဘောရဲ့သူတို့လုတ်တယ်ဆိုရင်သူတို့ရဲ့ရည်ရွယ်ချက်ကဘာလဲအခုကျွန်တော်တို့မြင်လာတာကတော့ဟိုတတိယတွေကသူတို့စာချုပ်ချုပ်လိုက်တယ်ဗျကြောက်ဖြူစင်းတဲ့ကိစ္စတွေမှာစာချုပ်ချုပ်လိုက်တယ်ဟိုကျွန်တော်တို့ကအပေးယူတစ်ခုတော့လိုရတော့မယ်လို့ကျွန်တော်တွတ်တော်တွတ်တယ်ထူးလဲထူးဆန်းနေ28ရက်မတိုင်ခင်ချပါမယ်ပြောထားတဲ့အတိုင်းအဲ့ဒီကြမှာသူတို့ဟိုနိုင်နေကျဲပြီးတော့စာချုပ်တွေကိုအတင်းလုတ်တယ်အဲ့တော့ကျွန်တော်အဲ့လိုနဲ့စဉ်းစားတယ်ပေါ့နော်ဒီစာချုပ်တွေရဲ့နောက်ဆက်တွဲကဘာကြီးလာမလဲအခုလမ်းတွေဖောက်ချင်တယ်တရားတွေစောက်ချင်တယ်တရားပေါင်း200ကျော်လား400ကျော်လားမသိဘူးနော်စောက်ချင်နေတဲ့ချိန်မှာတရားစောက်ခွင့်နေမရဘူးပေါ့နော်အဲ့တော့ဒါတိုင်းနဲ့ပတ်သက်ပြီးတရုတ်ကဘာကြီးဝင်လာမလဲဆိုတဲ့အချက်တွေပေါ့နော်အဲ့ဒါတွေကိုလည်းကျွန်တော်တို့ကသုံးသက်တယ်သုံးသက်တော့လောက်ကင်မျိုးကြီးကိုအခုထိုင်နေတဲ့တပ်မကြီးကလုံးဝနောက်ဆုတ်ပေးလိုက်ရတာပေါ့အမှန်တကယ်ပြောရရင်တော့နောက်ဆုတ်ပေးလိုက်ရတာပြီးတော့လက်နက်တွေကိုလည်းပေးလက်နက်ကလည်း9ဘီလီယံလောက်ရှိမလားဘလောက်ရှိမလဲတော့မသိဘူးပေါ့နော်ဒါတွေကကျွန်တော်နဂါးစာခေါင်းဆောင်တွေကတကယ်လုတ်တယ်ဟေးဆိုရင်သူတို့ရဲ့ခွင့်ပြုချက်နဲ့လုတ်တယ်ဟေးဆိုရင်ဟုတ်ပြီဒါဆိုရင်ဘာကိုအပေးယူလုတ်ပါလဲဘယ်တော့ကိုအပေးယူလုတ်ပါလဲအဲဆိုတော့ကျွန်တော်ကစဉ်းစားရမယ့်အချက်ဒီပေါ့နော်အဲ့လိုအပေးယူလုတ်ပြီးတော့မှတခုခုတော့ရသွားတဲ့အတွက်ကြောင့်ဆုတ်ပေးလိုက်တာလားဒါကျွန်တော်အားလုံးစဉ်းစားရမယ့်အချက်ကလေးပေါ့နော်ဘာတော့လဲဆိုတော့အကြောင်းတရားတွေကတော့အများကြီးရှုပ်ထွေးနေတယ်ပေါ့နော်အခုချိန်မှာကျွန်တော်တွေလည်းအခုသတင်းစာနာကိုတခြားလိုက်နေတယ်နော်တပ်မတော်ကဝေဦးစည်းချုပ်ကြီးရဲ့ပြောတဲ့စကားတွေကိုလည်းနားထောင်တယ်အဲသူသွားခြင်းတဲ့အရာတွေကဘာလဲကျွန်တော်တို့အရင်ဆုံးတည်းကပြောတယ်ဒီလိုပဲပူပေါင်းဆောင်ရွက်မှုတွေနဲ့လှုပ်ပါလှုပ်ပါလို့လည်းပြောတယ်ပြောတော့တချို့မြို့နယ်တွေမှာလှုပ်တယ်ရွှေနေရာတွေမှာမရှိဘူးအခုဆိုရင်လာရှိုးမှာပြည်သူ့စစ်ပူပေါင်းဆောင်ရွက်မှုဘလောက်တိုင်းတာဒီလှုပ်ထားသလဲအဲ့ဒါတွေကိုလည်းကျွန်တော်တို့ကကြည့်ရအဲ့လိုလှုပ်ထားတဲ့အတိုင်းတကယ်အားနည်းမှုတွေချေရှိခဲ့တာလားတတင်းနေမရဘူးဘာကြောင့်မရသလဲတော့ပြန်လဲထိုးစစ်ကိုနောက်ဆုံးမှာကာကွယ်ရေးလုပ်ကုန်တော့မှချမ်းချမ်းခံပြီးမလုပ်နိုင်ဘူးနော်အခုကရင်ပြည်နယ်မြောက်ဦးလီဘက်မှာဆိုရင်ကျွန်တော် BGF တပ်တွေနဲ့ပူးပေါင်းပြီးတော့ကာကွယ်မှုတွေလုပ်ခဲ့တဲ့အတွက်ကြောင့်ကိုကောင်တွေကကော်တူလေးအုပ်စုကတိုးလို့မရဘူးပေါ့နော်အတက်နဲ့ပူးပေါင်းပြီးလုပ်ခဲ့တဲ့အထိုင်တွေပေါ့နော်အခုလာရှိုးဘက်တွေပါကြတော့အဲ့လိုမျိုးအားမကောင်းဘူးပေါ့ကျွန်တော်တို့ဘက်တွေအဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကိုကြည့်ပြီးတော့ပေါ့နော်အခုကုန်တဲ့ကာရတော်တော်ကြာစင်းအောင်သူ့ဘက်ကလုံးလိုက်ရတဲ့အချက်ဒီဒီဘက်မှာဘာတွေအမားတွေရှိနေသလဲသူ့ဘက်ကအားနည်းချက်တွေဘာတွေရှိနေလဲဆိုတာကိုလည်းကျွန်တော်တို့ကပြန်ကြည့်ရတော့မှာပေါ့နော်အတင်းကားရောကြီးကျွန်တော်တို့ကဆွတ်ပြီးတော့ပြောလို့မရဘူးဖြစ်နေတယ်ပေါ့နော်အခုကအရန်ရှုပ်ထွေးနေတယ်ဒီတက်တွင်းမှာလည်းရှိနေတဲ့လူတွေရဲ့ဟိုရှမ်းမြောက်ပေါ့ဗျာရှမ်းမြောက်မှာသွားထိုင်တဲ့လူတွေအများဆုံးအဖြစ်ပတ်စံလူချင်းလို့သွားကြတဲ့ကောင်တွေများတယ်စစ်တိုက်လို့စစ်တိုက်ချင်းလို့သွားတဲ့ကောင်တွေမဟုတ်ဘူးအဲ့တော့အဲ့ကောင်တွေနဲ့တကယ်တမ်းစစ်ကြီးကိုဖြစ်လာတဲ့အခါကျတော့တံမြန်မဲမတိုက်ချင်တာလားမတိုက်အောင်မဲရှောင်ထွက်သွားတာလားဒီလိုမျိုးပဲလှုပ်ခဲ့တာလားဆိုတော့အရာတွေကလည်းအများကြီးပဲပေါ့နော်အဲ့တော့တချို့ကြီးကအခုသူပြည်သူစစ်ကိုဘာကြောင့်အခုကျမှသူပြောရတာလဲလုံချိုရေးစီကိုသူဘာကြောင့်အခုကျမှလှုပ်ရတာလဲအဲ့ဒါတွေကအရင်တည်းကမလှုပ်သင့်ဘူးလားအမေးစရာမေးခွန်းနေပေါ့နော်အားနည်းချက်တွေကရှိတော့မှန်းနဲ့ဒါပေမဲ့ကျွန်တော်အခုချိန်မှာဘာလုပ်ရမလဲတတ်မတော်နဲ့တူကျွန်တော်တို့ပူးပေါင်းပြီးတော့ဘာကြီးလုံးရမလဲဆိုတဲ့အချက်တွေပေါ့နော်ပူပေါင်းပြီးတော့ချစ်တူရမယ့်လမ်းစဉ်ကိုပဲကျွန်တော်သွားရအောင်ပြိုခွေရမယ့်လမ်းစဉ်ကိုကျွန်တော်သွားလို့မရတော့ဘူးအဲ့တော့အဲ့ဒီမှာမှာသူတို့ဘက်ကဘယ်လိုမျိုးပူပေါင်းဆောင်ရွက်မှုအခန်းကဏ္ဍကြီးဘယ်လိုပါလာလဲဆိုတဲ့အရာကိုကျွန်တော်ကကြည့်ရကျွန်တော်ကြည့်ရမယ်အဲ့တော့ပူပေါင်းဆောင်ရွက်မှုဘယ်လောက်တိုင်းတိုင်းသူတို့လုံးမှာလဲအဲ့လိုပူပေါင်းဆောင်ရွက်မှုရောက်လာလို့ရှိရင်ဘာတွေအချိုးရလာမလဲဆိုတဲ့အရာတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ကတစ်ဆိုင်မှတ်သွားရအောင်အချိန်ဖြစ်သွားပြီလို့ကျွန်တော်ကယူဆတယ်ပေါ့အဲ့တော့
တရုတ်ကြီးနဲ့ပတ်သက်ပြီးတော့တရုတ်ကြီးကလည်းယော်လာတော့ယော်လိမ့်မယ်ဒီလိုအယော်စားကြီးကြီးလို့လဲတပ်မတော်ဘက်ကဒီလောက်ထိဒါလူကြီးတွေကလက်ခံလိုက်တယ်ဆိုရင်တော့အယော်စားတော်တော်ကြီးကြီးပေးခဲ့လို့တပ်မတော်ဘက်ကလည်းလက်ခံလိုက်တယ်တော့ယူတယ်ဒါပေမဲ့ဂုံသိက္ခာကအရန်ကြီးသွားတယ်ကြာဆင်းမှုရှိသွားတယ်တပ်မတော်ရဲ့ဂုံသိက္ခာအဲ့လောက်ထိဂုံသိက္ခာကြာဆင်းမှုရှိအောင်ဘာလို့ယော်စားလုပ်ရတယ်လဲဆိုတော့အရာလဲကျွန်တော်အသေးချလိုက်ဖို့တော့လူတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ပါပဲကျွန်တော်တွေးနေတာလေးတွေပေါ့နော်သုံးသပ်တာလေးတွေပါအဲ့တော့ဒီချိန်မှာကျွန်တော်မလုပ်သင့်လဲဆိုတဲ့အရာရှက်သွားမယ်အရာဒီဥပပေါင်းဆောင်ရွက်မှုပေါ့နော်အဲ့တော့ကျွန်တော်အင်အားတွေစုရမယ်ပြည်သူစစ်အင်အားတွေမှာဘယ်လိုပါဝင်ကြမလဲနော်တပ်မတော်ဘာဘယ်လိုလမ်းခင်းသလဲဆိုတဲ့အရာလေးတွေကအရေးကြီးဆုံးအချိန်ကိုရောက်ပြီလို့ကျွန်တော်တို့ကယူဆတယ်ပေါ့နော်ဟုတ်ကဲ့ပါကိုစောဘုန်းကြီးပြောပါခင်ဗျာကျွန်တော်ပြောနေတာဒီလိုပေါ့နော်အကိုကြီးကနားလဲမှာပါကျွန်တော်ပြောနေတာတိုးရှင်းရှင်းလေးပဲတခွန်းပဲပြောလိုက်မယ်ဒူးချုပ်ရမ်းစိတ်ဆိုးနေတယ်အဲ့ဒီကိစ္စအတွက်လောက်ကန်ကိစ္စအတွက်အဲ့ဒါဆိုရင်အဲ့မှာအဖြေတွေကိုပါသွားပြီအဲ့ဒါဆိုရင်အကိုကြီးဆွမ်းနာပြောသလိုတိလားမတိလားတို့တိချင်းတရားတို့မတိချင်းတရားတို့နောက်ထပ်ဆက်ပြောမယ့်ဟာကျွန်တော်မပြောနောက်ထပ်ဆက်ပြောမယ့်ဟာလဲလာရှုမှာကိုရှိထားပြီးသားဒီအခုလောက်လာခဲ့တဲ့လောက်ကန်ဖြစ်စဉ်ပေါ့နော်ဟုတ်အဲ့တော့လူကျုပ်စိတ်ဆိုးတယ်ဆိုရင်တိစိတ်ဆိုးမလားဗျာဒါပေါ့တော့အဲဒါလေးတစ်ချက်ပေါ့နော်အဲဘာဒူးချုပ်ကြီးဦးစိုးဝင်းကစိတ်ဆိုးနေတယ်ဒီကိစ္စကိုစိတ်ဆိုးနေတယ်စိတ်ဆိုးနေရတော့လေဂျန်တဲ့ဥစ္စာတွေကိုတော့အဲဟိုဟာဖြစ်ထားတယ်ဟိုအိတ်ကတဲ့ထည့်ထားတယ်ပေါ့နော်ပြောချင်တာထည့်ပြီးတော့မှစစ်စစ်မေးမြန်းနေရတယ်ရှိတယ်ဗျဒါပေမဲ့ကျွန်တော်တို့ခံစားလိုက်ရတဲ့အကြက်ကအဲ့ဒါမဟုတ်ဘူးကျွန်တော်တို့ကဟိုဒူးချုပ်ကြီးစိတ်ဆိုးတာတော့အဘကချုပ်ကြီးတိတာမတိရတော့ထက်အဲဒီဘက်တစ်ဖက်ကနေပြီးတော့ကျွန်တော်တို့ဘုံမှာဆက်ဆံလိုက်တဲ့ကျွန်တော်တို့နိုင်ငံထဲမှာနေပြီးတော့မှဆက်ဆံတဲ့အရာကိုကျွန်တော်တို့စိတ်ဆိုးတာ